တနင်္လာနေ့မြို့နယ်အနောက်မော်တုံကျေးရွာမှာစစ်ကောင်စီကဒရုန်းနဲ့ဘုံချတိုက်ခိုက်ခဲ့တဲ့အတွက်အသက်6နှစ်အရွယ်ကလေးငယ်တဦးသေဆုံးခဲ့ပါတယ်။အောက်တိုဘာလ2ရက်နေ့9နာရီခွဲလောက်မှာစစ်ကောင်စီတပ်ကအနောက်မော်တုံရွာကိုဒရုန်းနဲ့ဘုံချတိုက်ခိုက်ရာစတင်ကြောင်းနဲ့အနီးတစ်ဝိုက်မှာကြားရောက်ပောက်ကွဲခဲ့ပါတယ်။ဘုံချရောက်ပောက်ကွဲတဲ့အတွက်အနောက်မော်တုံစတင်ကြောင်းနဲ့ပင်200လောက
ဒီကနေ့ကျွန်တော်တို့ကပြောပါရစေ။အဲ့ဒီတိုက်ခိုက်မှုကိုအရှိန်မော်တုံအခြေဆိုင်စစ်ကောင်စီရဲ့အမှတ်300ချောက်အမြောက်တပ်ရင်းကလှုပ်ဆောင်ခဲ့တာဖြစ်ပြီးဒရုန်းနဲ့ပုံချတိုက်ခိုက်ချိန်မှာတိုက်ပွဲဖြစ်ပွားတာမရှိဘူးလို့ဒေသခံတွေကပြောပါရစေ။ပုံချတိုက်ခိုက်ခဲ့တဲ့အတွက်စာတင်ကြောင်းထိခိုက်ပျက်စီးပြီးတေဆုံးသွားတဲ့ကလေးငယ်ရဲ့နေအိမ်လည်းပျက်စီးသွားပါရစေ။ဒီခေတ်က
ှိနေပါတယ်